ထိုင်းမှုဂျိုကြောင့်ပြစ်ခတ်ခံရမှုမှာကျန်ရစ်သူမိသားစုကိုထိုင်းတော်ဝင်ရဲတပ်ဖွဲ့ကဗတ်ကိုးတန်းကျော်ပေးအပ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံမှုဂျိုကြောင့်ပြစ်ခတ်ခံရမှုမှာတေဆုံးသွားခဲ့သူတွေရဲ့ကျန်ရစ်သူမိသားစုဝင်တွေကိုဗတ်ကိုးတန်းကျော်လွှဲပြောင်းပေးအပ်ခဲ့တယ်လို့ထိုင်းတော်ဝင်ရဲတပ်ဖွဲ့ကပြောပါတယ်။ထိုင်းတော်ဝင်ရဲတပ်ဖွဲ့ရဲချုပ်ဒန်ရွန်ဇက်ခေဒီဘရာဘတ်ကခုလိုလှူဒန်းမှုဟာရဲတပ်ဖွဲ့အများပြည်သူနဲ့ပုဂ္ဂလိကအလူရှင်တွေစီကဖြစ်ပြီးအောက်တိုဘာ10ရက်နေ့မှာဘတ်ကိုးတန်းကျော်သွားခဲ့တယ်လို့ပြောပါတယ်။ရဲတပ်ဖွဲ့ကကြံရည်သူမိသားစုတွေကိုအောက်တိုဘာ17ရက်နေ့မှာလွှဲပြောင်းပေးအပ်သွားမှာပါလို့ဆိုပါတယ်။ဒါအပြင်ခုလိုထောက်ပံ့လှူဒန်းသူတွေအနေနဲ့စိတ်ချယုံကြည်ရတဲ့အဖွဲ့အစည်းတွေကတစင်လှူဒန်းကြဖို့လည်းအကြံပြုထားပြီးဒီဖြစ်ဆိုးပေါ်အခွင့်ကောင်းယူကြတဲ့ရာဇဝတ်ကောင်တွေကိုလည်းတတိပြုကြဖို့အကြံပေးထားပါတယ်။ဒါအပြင်ဒီဖြစ်ဆိုးပေါ်အခြေခံပြီးအွန်လိုင်းမှာလိမ်လည်ငွေကောက်တာတွေအဲ့ဒါတွေလည်းမလုပ်ဖို့ရဲတပ်ဖွဲ့ကပြောထားပါတယ်။စိတ်တော်ကရောက်နေတဲ့တေဆုံးသူတွေရဲ့ကြံရစ်တဲ့ဆွေမျိုးသားချင်းတွေရဲ့ဝေဒနာတွေတက်တာရရစေဖို့နိုင်ငံတော်ရဲတပ်ဖွဲ့ရဲ့ဘဏ်အကောင့်ကတဆင့်ငွေသားလှူဒန်းနိုင်ကြောင်းလည်းသူကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကထိုင်းနိုင်ငံနောင်ဘိုလန်ဖူးခရိုင်ဦးထိုင်းစွမ်းမူဂျိုကလေးထိန်ကျောင်းတွေကိုအသက်34နှစ်အရွယ်ဆေးကြောင်နေတဲ့ထိုင်းရဲဝန်တန်းဟောင်းတူဟာဝင်ရောက်ပစ်ခတ်ခဲ့ပြီးကလေးငယ်24ဦးပါဝင်စုစုပေါင်း36ယောက်တည်ဆုံခဲ့ပါတယ်။အဲ့ဒီပစ်ခတ်ခဲ့သူဟာအင်ကိုပြန်ပြီးသူ့ရဲ့မိမသူ့ရဲ့ကလေးနဲ့သူ့ကိုယ်တိုင်ပါကိုကိုတတ်သိခဲ့တယ်လို့သိရပါတယ်။